အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ကြီးတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မှန်များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါရယ်။ကျေးဇူးတင်ပါတယ်ခင်ဗျ။ခொနရသာသမီအားလုံးမင်္ဂလာပါ။ခொနရသာသမီအားလုံးကျမ်းမာချမ်းသာကြပါစေ။ဆရာဒီနေ့ပြောပြသွားမယ့်ယရိယာလေးရပါတော့။ဆရာတို့ငွေဝင်စီမဲ့ငွေခေါ်ယရိယာဖြစ်ပါတယ်။ငွေဝင်လာစီမဲ့ငွေခေါ်ရတရားဖြစ်ပါတယ်ဆရာတို့ငွေမဝင်ဖြစ်နေတဲ့သူတွေငွေဝင်နေနေတဲ့သူတွေအတွက်ငွေများများဝင်အောင်ငွေဝင်လာအောင်ငွေခေါ်မဲ့ရတရားဖြစ်ပါတယ်เนาะငွေခေါ်ငွေကိုဝင်မဝင်မချင်းပေါ့เนาะငွေကိုခေါ်มาဖြစ်ပါတယ်ဆရာတို့ငွေခေါ်ရတရားလို့ခေါ်ပါတယ်เนาะငွေဝင်လာစီမဲ့ငွေခေါ်ရတရားလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာတေချာရှင်းပြပေးပါမယ်ဒီရတရားလေးကိုမပြောပြခင်မှာဒီဆရာရဲ့ဘေးတွေထူးမြအောင်ဆိုတဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ရတရားတွေကိုတွေးရမှာဖြစ်ပါတယ်ဆရာတရက်တစ်ခါနေ့စဉ်တင်ပေးတဲ့ရတရားတွေကိုဒါနေ့စဉ်ပုံမှန်လေးတင်ချာလေး like လုပ်ပေးပါစီဝါရေးတွေအလုပ်တိုင်းတွေငွေရေးကြေးတွေအဆင်ပြေစေရမယ်ချမ်းသာစေရမယ်တိုးတက်စေရမယ်အောင်မြင်စေရမယ်လို့ဆရာအားမခံပါတယ်ဆရာရတရားလေးတွေကကုသိုလ်ပြုရတရားလေးတွေဖြစ်တဲ့အတွက်ကုသိုလ်လည်းရသေးတယ်ကုသိုလ်စုပြီးသားလည်းဖြစ်တယ်ဆရာတို့လူတယောက်ကကုသိုလ်ရင်းလောက်ပါများလာတဲ့ခါကျရင်ကုသိုလ်တွေများလာတဲ့ခါကျရင်ကိုယ်နတ်ကောင်းနတ်မြတ်တွေကလမ်းပြစေတယ်စောင့်ရှောက်စေတယ်ကူညီပေးစေပါတယ်ဆရာတို့အားအကြောင်းမလို့ဆရာရဲ့ရတရားလေးတွေကလွယ်ကူရိုးရှင်းပါတယ်ကုသိုလ်လည်းရသေးတယ်ငွေလည်းဝင်စေမဲ့ရတရားလေးတွေဖြစ်ပါတယ်အဲ့တော့တိတိချာချာလေးလိုက်လုပ်ကြပါနော်အားလုံးအဆင်ပြေစေရမယ်လို့ဆရာအားမခံပါတယ်ယတရားလေးတွေကဆရာကိုယ်တိုင်တေချာတွက်ချက်ပေးပြီးတော့မှခရီးရသားသမီးကိုယတရားပေးတာမလို့ပေါ့နော်ငွေဝင်စေရင်အားမခံပါတယ်နော်အခုပြောပြသွားမယ့်ယတရားလေးကလည်းငွေမဝင်ဖြစ်နေတဲ့လူတွေအတွက်ငွေခေါ်မဲ့ယတရားဖြစ်ပါတယ်ငွေဝင်နေနေတဲ့လူတွေအတွက်လည်းငွေများများဝင်စေအောင်ငွေခေါ်ယတရားဖြစ်ပါတယ်နော်ဒီယတရားလေးအခုပြောပြသွားမယ့်ယတရားလေးကိုငွေဝင်ကျန်းကျင်တဲ့လူတွေထီချဲပေါက်ချင်တဲ့လူတွေတူဒီ3D ပေါက်ချင်တဲ့သူတွေအယောင်းဝယ်ကောင်းချင်တဲ့သူတွေဈေးရောင်းကောင်းချင်တဲ့သူတွေ online shopping ရောင်းကောင်းချင်တဲ့သူတွေငွေကြေးခက်ခဲနေလို့ငွေကြေးအဆင်ပြေချင်တဲ့သူတွေအကျွေးချင်ချင်တဲ့သူတွေအကျွေးပြန်ရချင်တဲ့သူတွေငွေများများဝင်ချင်တဲ့သူတွေဆရာအခုပြောပြသွားမယ့်ယတရားလေးကိုတည်တည်ချာချာလေးလိုက်လို့ပါဒီယတရားပြုလုပ်ပြီးပြီဆိုတာနဲ့၄ရက်အတွင်းမှာပဲငွေခေါ်ယတရားဆိုတဲ့အတိုင်းပဲငွေတန်းဝင်လာပါလိမ့်မယ်နော်ဆရာတို့အခုပြောပြသွားမယ့်ယတရားလေးကို၅ရက်နော်၅ရက်5ရက်10လ2022မှာပြုလုပ်ရမှာဖြစ်ပါတယ်5ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်5ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်5ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ဟိုပြုလုပ်လို့ရပါတယ်မနက်9နာရီကနေမနက်17နာရီခွဲတွင်ဟိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့ကြာတန်ကျော်ကတ်လူရမှာဖြစ်ပါတယ်ကြာတန်ကျော်ကအိမ်မှာကျော်လဲရပါတယ်ဆိုင်ရာနေဝယ်ပြီးသားကျော်ကတ်လဲရပါတယ်ကြာတန်ကျော်ဖြစ်ဖို့ပဲရည်ကြီးပါတယ်ကြာတန်ကျော်တပွဲကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူမယ်ပြီးရင်စီမီးရဖြူရောင်တဲ့တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ပြီးရင်အမွှေးတိုင်ပေါ့နော်အမွှေးတိုင်တဲ့တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ပူဇော်ပြီးပြီဆိုတာနဲ့ဆရာတို့မနှက်ဖြံကအရှိဘက်ကနေအားကောင်းပါလေအရှိဘက်ကအားကောင်းတဲ့အတွက်ဆရာတို့အရှိဘက်ကိုမျက်နှာမူပြီးတော့ဆရာတို့တန်ဖို့တေကာလာကိုဆရာတို့ရှစ်ခေါက်ရွတ်ပါမယ်နော်အရှိဘက်ကအားကောင်းတဲ့အတွက်ပေါ့နော်ငွေဝင်အားကောင်းတဲ့အတွက်အရှိဘက်ကိုမျက်နှာလဲပြီးတော့ဆရာတို့တန်ဖို့တေကာလာကိုရှစ်ခေါက်ရွတ်မယ်ယူပြီးပြီထိုင်ယူလို့လည်းရတယ်ထားယူလို့လည်းရတယ်အဆင်ပြေလို့ယူပါတန်ဖို့တွေရှစ်ခေါက်ပြေးဖို့ပဲလိုပါတယ်နော်တန်ဖို့တွေရှစ်ခေါက်ယူပြီးပြီဆိုတာနဲ့ဒီယရိယာလေးပြုလုပ်လို့ပြီးပါပြီဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့စူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို9ရက်နေ့မှာနော်ကြာတန်ကျော်ရဲ့စီမီးရဲ့နော်အမွေးတိုင်တတိုင်ရဲ့ကတ်လူပူဇော်ပါတယ်ကတ်လူရသောစေတနာတရားတွေကမေတ္တာအကျိုးများကြောင့်တပည့်တော်ဒီငွေခေါ်ယရိယာဆိုတဲ့အတိုင်းအယက်၁၀မျက်နှာအယက်၄မျက်နှာအယက်၈မျက်နှာများငွေများတပည့်တော်ထံရိုးသားဖြူစင်သာဝင်လာပါသည်ဆိုပြီးတော့ဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဆရာတို့ဒီရီယာလေးပြုလုပ်လို့ပြီးပါပြီเนาะဆရာတို့တေချာလေးဆူတောင်းမယ်ကိုပြည့်ချင်တဲ့ဆန္ဒရှိရင်လည်းဆရာတို့ထည့်ပြီးတော့ဆူတောင်းလို့ရပါတယ်เนาะဆရာအရေးကြီးရမှာကျင်တာဒီရီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုแชร์ထားပေးပါแชร์ပြီးတော့မှဒီရီယာကိုပြုလုပ်ဆောင်ရွက်ပေးပါ
မိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းမျှဝေပေးပါဆရာတို့ယရိယာကုသိုလ်ပြုယရိယာမျှဝေပေးတယ်ဆိုတာကုသိုလ်လည်းပိုရစေတယ်ယရိယာလည်းအစွမ်းထက်စေတယ်ပိုပြီးတော့လည်းငွေဝင်စေပါတယ်အဲဒါကြောင့်မလို့ဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါနောက်တစ်ခုအရေးကြီးတာပြောချင်တာဆယ်လာပိုင်းတစ်လလုံးเนาะငွေဝင်ချမ်းကျင်တဲ့သူတွေထီချဲပေါက်ရှင်တဲ့သူတွေရောင်းဝယ်ကောင်းကျင်တဲ့သူတွေအကျွေးကျင်တဲ့သူတွေအကျွေးပြန်ရကျင်တဲ့သူတွေဆရာကြီးမယရိယာလာအဲ့လိုရပါပြီဆရာကြီးမငွေဝင်ချမ်းနေတဲ့အစွမ်းထက်ယရိယာလေးလာအဲ့လိုရပါပြီဆရာကြီးမယရိယာအချင်းနေဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ Direct ဆက်သွယ်လို့ရပါတယ်ဆရာကြီးမယရိယာအတက်လူတွေအကုန်လုံးကိုငွေဝင်စေရန်အဆင်ပြေစေရန်အာမခံပါတယ်အာမခံပြီးတော့မှယရိယာပြုလုပ်ပေးမှဖြစ်ပါတယ်အဲ့တော့ယရိယာအချင်းနေသူတွေကဆရာရဲ့ Viber ဖုန်းနံပါတ်ကိုလာပြောပေးကြပါเนาะဆရာရဲ့ page အတူတွေပေါ်နေလို့လည်းတတိထားကြပါဆရာဒီဘေးရင်ထူးမြအောင်ဆိုတော့ page တစ်ခုပဲသုံးပါတယ် page like ကလည်း3000ကျော်ရှိပါတယ်အားလုံးပဲဒေချာလေးကယူဆိုင်ပေးကြပါเนาะဆရာတို့9ရက်နေ့အတွက်ပေါ့เนาะ 2D 3D ထိုးရလူတွေအတွက်အချိုးဘေးကနန်းလေးပြောပေးပါမယ်9ရက်နေ့အတွက် 2D 3D ထိုးရလူတွေအတွက်အချိုးဘေးကနန်းလေးရတော့2368ဖြစ်ပါတယ် 23678ဖြစ်ပါတယ်2ရက်3ရက်6ရက်9ရက်10ရက်ဖြစ်ပါတယ်ဆရာအခုပြောပြသွားတဲ့အချိုးဘေးကနန်းလေးတွေကအကျိုးဘေးကနန်းလေးတွေကိုဆရာတို့ခွေထိုးလို့လည်းရပါတယ်ဒါမှမဟုတ်ဒီအကျိုးဘေးကနန်းလေးတွေကကိုကတလုံးကိုရွေးပြီးတော့ပဲပတ်ပြီးတော့ထိုးလို့လည်းရပါတယ်ဆရာပေးတဲ့အကျိုးဘေးကနန်းလေးတွေကိုကိုညာရှိသလိုအတုံးချလို့ရပါတယ်9ရက်နေ့မှာဆရာတို့ရှောင်ရမယ့်ဟာလေးပြောပြပါမယ်9ရက်နေ့မှာအမဲသားမစားပါနဲ့အမဲသားကိုရှောင်ပေးပါတော့9ရက်နေ့မှာကြာတန်ကျော်ကတ်လူကြတဲ့9ရက်သားသမီးအားလုံးဆရာမေတ္တာနဲ့ကြောင့်မလို့ငွေခေါ်ရတရားဆိုတဲ့အတိုင်းငွေကိုပေါပေါရှာရှာဝင်လာကြပါစေအရက်ဆယ်မျက်နှာအနေနဲ့ငွေဝင်လာကြပါစေလို့ဆရာဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်